ကျွန်တော်တို့မင်္ဂလာပွဲလေးလုပ်ခြင်းနဲ့အတွက်အစိုးရတွေကလည်းလုပ်ဖို့အစီအစဉ်ရှိတယ်။ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့လုပ်ဖြစ်သွားတာပါ။ဟုတ်ကဲ့။ကျွန်တော်ကတော့ကျွန်တော်တို့ဒီမင်္ဂလာဗီဒီယိုကလည်းတင်ပါပြောလေ။အားကြရင်ကြည့်ပြီးတော့အားလုံးအတူတူပျော်ရွှင်ကြမယ်။မိမယူခြင်းတဲ့လူတွေယူကြ။ဟုတ်ဒါဒုတိယအချိန်ပေါ့နော်ဟိုကပထမမကြည့်ရသေးတဲ့လူတွေအတွက်ပေါ့နော်ဟိုတနေ့ကပြန်လိုက်ရတဲ့လူတွေအတွက်ဒီကျွန်တော်တို့ပုံပုံအင်တာတိန်မန့်အထက်စီစဉ်ပေးရပါဟုတ်ကိုသချင်းကိုဆိုရင်လည်းနားထောင်လာအခါတစ်ထောင်လောက်ကိုနားထောင်လာဆိုတော့အဲ့ပါဒီဟာဆိုတော့လည်းကြည့်ကျင်တာပေါ့တစ်ခေါက်တည်းဆိုတော့လည်းမဝသေးဘူးဟိုတနေ့ကလည်းအဲ့လိုပဲထွက်ပြေးပြီးတော့အရင်သွားကြည့်ရတယ်ဥပမာနောက်ကြပါဘူးဘာမှမမီလိုက်မှာဆိုလို့အခုတော့မရတော့မိသွားတယ်ဟောဒါတော့ဟိုဘယ်လိုပြောမလဲပရိသတ်နဲ့ထပ်တူကြရလို့ပဲပြောရမှာပေါ့နော်ဟိုလိုပောက်ပါစေဆိုတဲ့ရည်ရွယ်ချက်လည်းမရှိပါဘူးအဲ့လိုမျိုးပောက်သွားတော့လေကျွန်တော်တို့ကအကုန်လုံးလောက်ရတဲ့ခံရတဲ့လူတွေအကုန်လုံးဝမ်းသာရတာပေါ့နော်မင်းတို့သူ့ကိုထိမယ်ဆိုရင်တော့ငါ့ကိုအရင်တတ်မှာကျွန်မမင်းဖြစ်နေအရေးဒီဒီလိုက်ပြီးနီးပုံရှို့မယ်ကောဟာငါပဲအခုမအားလားအခုမအားလားအဲ့ဒါပြေးပြီးတော့ဒီမှာကြည့်ချင်းလုံးဝကြည့်တော့ကိစ္စဝိစ္စလေးတစ်ချက်ဖြတ်ပြီးတော့လာပြောမနေနဲ့ရင်ခုန်နေတာပေါ့ရှယ်share plan လည်းရင်ခုန်နေတယ်။အဲဘယ်လိုပြောမလဲဒါကျွန်တော်တို့နှစ်ယောက်ဆို14နှစ်လောက်ကြာခဲ့ပြီဆိုတော့14နှစ်လောက်ကြာခဲ့ပြီဆိုတော့ဒါကကျွန်တော်တို့နှစ်ယောက်ဆိုရင်အိမ်မက်ပဲ။အိမ်မက်ပဲကျွန်တော်တို့အတူတူဖြတ်သန်းခဲ့ရတယ်ဒါကပြီးတော့ကျွန်တော်တို့ဒီ2019လောက်ကကျွန်တော် New Year မှာကျွန်တော်ဟို proposal လုပ်တယ်။အဲ propose လုပ်တယ်ဆိုတာကျွန်တော် propose လုပ်တယ်ပြီးတော့အဲ့ရနေအကြောင်းမျိုးကြောင့်ပေါ့နော်ကြာသွားတယ်အခုမှပြန်လုပ်ဖြစ်တယ်ဆိုတော့ဟုတ်ဒါကျွန်တော်တို့ရဲ့ dream ပဲဟုတ်တရားပြီးရင်ရှေ့ဆက်ပြီးတော့ကလေးတွေတို့ဘာတို့ညာတို့အဲအဲ့လိုတွေဆက်သွားကျွန်တော်ဒီမင်္ဂလာဆောင်ဟာတော့တရက်ကြာမှာလေကျွန်တော်တို့နှစ်ယောက်အတူတူကျွန်တော်ဖြည့်ခြင်းနဲ့တယောက်တည်းကြာတော့တိတ်ဘတ်ပဲအားမရှိဘူးအဲ့ဘော်ကူနာကျွန်တော်တို့ကြာတော့လေအကုန်လုံးကတည်နေပြီကြာဟိုအကုန်လုံးကမလုတော့ဘူးထင်တာပေါ့သူလည်းမလုရဘူးထင်တာတငယ်ချင်းတွေကဟိုကျွန်တော်လည်းမသိဘူးကျွန်တော်အဲ့ဒီမနှက်ပါတငယ်ချင်းတွေကကျွန်တော်ကတော့တည်ပြီးသားအဲ့ဒါကျွန်တော်သူ့ကိုဖိတ်စာတွေကလည်းပို့နေမပြီးသေးဘူးဆိုတော့လေအဲ့ဒါကျွန်တော်ဖိတ်စာတွေပတ်ပို့နေတယ်သူ့ကိုကျွန်တော်အချိန်ဆွဲထားလိုက်တာတကယ်ချင်းနေအိမ်မှာလုံနေအဲ့သူ့ဒါ surprise ပေါ့နော်အဲ့ဒါသူလည်းဟားတယ်ခုနကပြောသူအန်အောတယ်သူဝမ်းသာတယ်ခုနကပြောသူ तू မရတော့ဘူးလို့ထင်တဲ့အရာလေးပါ तू ရသွားဆိုတော့အားလုံးပြီးပြည့်စုံသွားတာပေါ့အမြဲတမ်းထက်ခါပျော်နေရတာပေါ့အမြဲတမ်းလည်းပျော်နေခြင်းပါတယ်အဲ့တော့ပျော်နေခြင်းနဲ့နှစ်ယောက်အမြဲတမ်းပျော်နေရတဲ့အတွက်ကျွန်တော်ကျင်းတ်ပါတယ်ဟုတ်အဓိကကတော့ပွဲလှုပ်ခြင်းတာလေကျွန်တော်မင်္ဂလာဆောင်ခြင်းနဲ့မင်္ဂလာပွဲလေးလှုပ်ခြင်းတဲ့အတွက်တချို့ဆိုရင်ကျွန်တော်တို့ဟိုမင်္ဂလာပွဲမလှုပ်ရသေးတော့ယူပြီးမဟုတ်လားတော့ပါဘူးကျွန်တော်တို့ကကိုဗစ်မှာဒီလိုလိုဖြစ်သွားတဲ့ကျွန်တော်တို့ဒီလက်မှတ်ထိုးပြီးတော့ကျွန်တော်တို့ယူထားတာပေါ့နော်မင်္ဂလာပွဲမလှုပ်ရသေးဘူးအဲ့ဒီအတွက်ကျွန်တော်တို့မင်္ဂလာပွဲလေးလှုပ်ခြင်းတဲ့အတွက်အစိုးရတွေကလည်းလှုပ်ဖို့အစီအစဉ်ရှိတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့လှုပ်ဖြစ်သွားတာပါဟုတ်ကဲ့ကျွန်တော်ကတော့ကျွန်တော်တို့ဒီမင်္ဂလာဗီဒီယိုကလည်းတင်ပါပြောလေအားကြရင်ကြည့်ပြီးတော့အားလုံးအတူတူပျော်ရွှင်ကြမယ်မိမယူခြင်းတဲ့လူတွေယူကြဒီတက်ကဒီဇင်ဘာ22ရက်နေ့ကျရင်ဟိုဟာတနိုင်ငံလုံးမှာရှိတဲ့ရုပ်ရှင်ဝင်တွေမှာတင်မှာဖြစ်ပါရဲ့ကျွန်တော်အကားထဲမှာမျိုးကျော်အနေနဲ့ဝင်ပြီးတော့ပါဝင်ပြုဆောင်ထားပါရဲ့ကျွန်တော်တို့တွေအားလုံးအကောင်းဆုံးကြိုးစားထားပါတယ်ဒါရိုက်တာကိုစိုးမိုးပြီးတော့ဦးကျော်ဒီတိထက်အောင်ကိုယ်တော်ဦးမောင်ပြီးတော့အတားရီအများကြီးနဲ့ပုဂ္ဂိုလ်အနေနဲ့ထိမှန်ကနေလို့တာဖြစ်ပါတယ်အားလုံးကိုလာရောက်ကြည့်ရှိဖို့အတွက်ကျွန်တော်စိတ်ကြော်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်